အကျံဖတ်မှုတွေဖြစ်ပေါ်ခဲ့တဲ့ရခိုင်ပြည်နယ်မှာနေရာစွန့်ခွာပြောင်းရွှေ့မှုတွေအများပြားရှိနေပြီးကလေးငယ်နဲ့တက်ကြီးရွယ်ကိုအချို့ပြားနာမှုတွေရှိနေကစေဝါကူတာဘုလိုအပ်တယ်လို့ပိတ်မိကြေးရွာတွေကိုလုံခြုံရေးမပေးနိုင်ပါကမြို့ပေါ်ကိုပြောင်းရွှေ့ပေးစီလိုတယ်လို့ဒေသခံတွေကတောင်းဆိုထားပါတယ်ဒီကနေ့စက်တင်ဘာလ၁ရက်နေ့မှာလဲမောင်တော်ဒေသခံတွေကမြို့ကနေပြောင်းရွှေ့ထွက်ခွာ
ဖြစ်နေတဲ့အခြေအနေတွေနဲ့ပတ်သက်ပြီးမောင်တော်မြို့အရေးပေါ်ကူညီထောက်ပံ့ရေးကော်မတီမှဥပစင်ကအခုလိုပဲပြောပါရယ်ဒီမောင်တော်မှာဖြစ်ပျက်နေတဲ့အခြေအနေနဲ့ပတ်သက်ပြီးကျွန်တော်အနေနဲ့နည်းနည်းသုံးသပ်ပြီးပြောရမယ်ဆိုရင်တော့မောင်တော်အခြေအနေကအခုလောလောဆယ်ဒီမောင်တော်မှာရှိတဲ့မြို့သူမြို့သားအပြင်ပေါ့မြို့သူမြို့သားတွေကသာကတိတစ်တူကိုပြင်းနေရတယ်နောက်ပြီးတော့ဒီမောင်တော်မှာလေးသာလူတွေလ
n a di m a p a n ma s i d di c h n r o c h i a di ma po. Ari pa ma di du le da c h n r o le na t e n cha da ka do ari ma le da du le so yin di ji ne lu chong yo ma s i d e twe ne a di ka so yin sia ji di phin ni ya ba. A lo ma lo c h n r o di pe se ye sa kan ne ka le ari pa ko twa pi lo ho ma po pe nai ma. So a lo ma lo a di ka a ye ji da ka c h n r o ma lo at da ka ba lu chong ye da a di ka a ye ji phit de twe ne di myo po c h n r o pi ma ma taw ma lu chong ye ဒီကလိုပဲပါဒါအပြင်ရခိုင်ပြည်နယ်မောင်တောမြို့နယ်တောင်ပိုင်းကျောက်ပန်သူကျေးရွာကင်းစခန်းမှာခိုးလုံနေတဲ့ဒေသခံ300ကျော်တွေကခလင်းငယ်တွေနဲ့တက်ကြီးရွယ်ဦးအချို့ဟာစာနယ်ရိတ်ခါနဲ့စေဝါကူတမှုတွေအတွက်လိုအပ်မှုတွေရှိနေတယ်လို့လည်းသိရပါတယ်။လက်ရှိမှာအစာအာဟာရလိုအပ်ပြီးစွတ်စွတ်မှုတွေကြောင့်ဖြားနာသူတွေများပြားလာနေရပဲဖြစ်ပါတယ်။ကျောက်ပန်သူကျေးရွာကင်းစခန်းမှာခိုးလုံနေတဲ
ဖြစ်ပေါ်နေရလို့သိရပါတယ်။ကြောက်ဘူးကြေးရွာသားတွေဟာအကျန်းဖတ်မှုစတင်ဖြစ်ပွားတဲ့နေ့မှလက်ရှိအချိန်ထိကင်းစခန်းအတွင်တောရောက်ခိုးလုံနေကြတာဖြစ်ပြီးခလေးတငယ်တွေတကြီးရွယ်ဦးတွေဖြားနာတာဟာအယောက်30ကျော်လောက်ရှိနေရလို့သိရပါတယ်။ရဲခါတွေကုန်နေပြီးစားနပ်ရိတ်ခါနဲ့ဆေးဝါးကုသမှုအတွက်အရေးတကြီးလိုအပ်နေတယ်လို့ဖုန်းနဲ့ဆက်သွယ်လို့ရတဲ့လူတွေစီကတဆင့်အခုညတောင်းခံနေရတယ်
ရဲစွန်ခွာသူအမြောက်များရှိနေတဲ့အပြင်ကင်းဆက်ခန့်မှာစူပေါင်းခိုလုံနေသူတွေဟာလည်းစားနပ်ရိတ်ခန့်နဲ့စေဝါကူတာမှုတွေအတွက်လိုအပ်မှုတွေရှိနေရဖြစ်ပါတယ်။ဒါကြောင့်မောင်တော်မြို့နယ်နဲ့ဘူးသီးရောင်မြို့နယ်တွေကပိတ်မိကြေးရွာတွေကိုလုံခြုံရေးအပြည့်အဝချထားပေးဖို့စားနပ်ရိတ်ခန့်နဲ့စေဝါကူတာမှုအတွက်လည်းဖြည့်ဆည်းပေးဖို့နဲ့အကြံဖက်ခံရသူတွေရဲ့စိတ်ပိုင်းဆိုင်ရာခံစားမှုတွေ
ဒီနေရာမှာလုံယုံရဲ့အာတို့ရှာပေးဖို့မြို့ကိုကာပေးဖို့ကြေးရော်တွေကိုဒီရိတ်ခါတွေပို့ပေးဖို့ရှင်ပင်ပို့ပေးဖို့လိုတယ်ဆေးဝါးတွေပို့ပေးဖို့လိုတယ်သူတွေစိတ်တန်ရာတွေကိုမလုံယုံနိုင်တဲ့စိတ်တန်တဲ့တန်ရာတွေကိုသူတို့ကဖြစ်ဖြစ်ပြနိုင်ဖို့လိုတယ်လို့ထင်ပါတယ်တမန်သာဖုံးတော်ကြီးကြောင့်အတွင်းတမန်သာအရှိရွာ နောက်တယွာဒိုင်းနယွာတကိုင်းညာတယွာမရမကြီးရွာနယ်ဟိန်တူရွာကရွာသားအလုံးစုပေါင်းနေထိုင်ခိုးလုံးနေကြရပြီမြို့သူပြောင်းရွှေ့ပေးစီလိုကြောင်းမြပြောင်းပေးနိုင်ပါကစစ်တပ်အင်အားအပြစ်ချထားစီလိုကြောင်းကိုလည်းဒေသခံတွေကပြောဆိုနေကြတာပဲဖြစ်ပါတယ်ဒါအပြင်တမန်သားနဲ့ငါးမိုင်နီးပါးဝေးတဲ့မင်းခမောင်ကြီးရွာဒေသခံတွေကလည်းလုံခြုံရေးအင်အားတိုးချဲ့ဆောင်ရွက်ထားမပေးနိုင်ပါကမြို့ပေါ်သူပြောင်းရွှေ့
ကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိရွာဒီကျွန်တော်တို့ကြည့်ရပါဒီမှာပေါ့တမန်သားအရှိ